ဆက်လက်တန်းလွှင့်နေပါတယ်အခုဆက်လက်ပြီးနိုင်ငံတိုင်းဝန်ကြီးဌာနဝန်ကြီးဒေါ်စင်မအောင်နဲ့တွေ့ဆုံမေးမြန်းချက်များကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်အန်ယူဂျီကအရေးပေါ်အခြေအနေကြေညာပြီးနောက်ပိုင်းနိုင်ငံတိုင်းဝန်ကြီးဌာနရဲ့နိုင်ငံတကာဆက်ဆံရေးအလုပ်တွေမှာဘလို့အပြောင်းလဲတွေရှိလာနိုင်ပါသလဲရှင်NUG ကဒီအရေးပေါ်အခြေအနေကြီးညာပြည့်တဲ့နောက်တော့ကျမတို့နိုင်ငံတိုင်းဝန်ကြီးဌာနနဲ့နိုင်ငံတကာဆက်ဆံရေးကတိတ်ထူးထူးထူးတော့ပြောင်းလဲတာမရှိပါဘူးကျမတို့ရဲ့ကြီးညာချက်နဲ့ပတ်သက်ပြီးတော့ဘာကြောင့်ဖြစ်ရတယ်ဆိုရဲအကြောင်းရင်းရယ်ကျမတို့ဘာတွေဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိတယ်ဆိုတာနဲ့ပတ်သက်လို့ကျမတို့ update ပေးဖြစ်တာတွေတော့ရှိပါတယ်အဲနောက်ပြီးတော့ဟို call တွေလည်းဆက်ပြီးတော့ရှိနေပါတယ်ဆက်သွယ်ပြီးတော့စကားပြောတာတွေမိမြန်တာတွေဒီချင်းနေပုံမှာကျမတို့ဘက်ကနေပြီးတော့ရှင်းလင်းဆွေးနွေးတာတွေလည်းရှိပါတယ်ဆိုတော့တိတ်ပြီးတော့ထူးထူးခြားခြားတော့အပြောင်းလဲမရှိပါဘူးလို့ပဲပြောချင်ပါတယ် UN Credential Challenge နဲ့ပတ်သက်ပြီးဘာတွေပြင်ဆင်ထားပါသလဲဘာတွေမျှော်လင့်ထားလဲဘာတွေဆက်လုပ်ဖို့အစီအစဉ်ရှိလဲဆိုတာရှင်းပြပေးလို့ရမလားရှင်ဘာတွေပြင်ဆင်ထားသလဲဆိုတော့ကျမတို့ဒါတော့လွန်ခဲ့တဲ့3-4လလောက်ခတဲ့ကCredential challenge နဲ့ပတ်သက်ပြီးတော့ဖြစ်နိုင်ခြေရှိတာတွေပေါ့နော်နိုင်ငံရေးအရာရောနောက်တစ်ခုကဥပဒေအကြောင်းအရာရော UN ရဲ့လုံထုံးလုံနည်းတွေအရာရောကျွန်တော်တို့ပြင်ဆင်တာတွေတိုင်ပင်ဆွေးနွေးတာတွေရှိပါတယ်အခုအချိန်ကြီးကတော့အဲဒါတွေပြီးသွားပြီပေါ့လေပြီးသွားပြီအခါကျတော့အခုကျွန်တော်တို့တွေရက်ဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ခဲ့တာတွေရှိမယ်ရက်ဖက်ဖွဲ့စည်းတွေကလည်းခုန NUG နဲ့အဲတမကြီးဥကြုံမထုံးဆက်လက်ထောက်ခံပေးဖို့ကိစ္စတွေလှုပ်ရှားမှုတွေရှိတယ်။နောက်ပြည်ပရောက်နိုင်ငံတကာမြန်မာအတိုင်းဝိုင်းနေနောက်ပြီးတော့မြန်မာအရေးထောက်ခံအားပေးတဲ့သူတွေနဲ့လည်းတွေ့ဆုံပြီးတော့ဆွေးနွေးခဲ့တာတွေပြင်ဆင်ခဲ့တာတွေကျမတို့ရဲ့အခြေအနေတွေကိုရှင်းလင်းဆွေးနွေးခဲ့တာတွေဒါတွေရှိပါတယ်။နောက်ပြီးတော့တန်ခင်းအရာလဲเนาะကျမတို့တွေ့တဲ့ call တွေတိုင်းမှာတန်တမန်တွေနဲ့တွေ့ဆုံပြီးတော့ဥကြုံမထုံးရဲ့ continuity နဲ့ NUG ကိုထောက်ခံမှုကိစ္စတွေပေါ့။ဘာကြောင့်ထောက်ခံတဲ့လဲဆိုတဲ့ကိစ္စတွေကိုကျမတို့ဆွေးနွေးခဲ့တာတွေရှိပါတယ်အခုတော့ကျမတို့credential လည်းတင်ပြီးသွားပြီကော်မတီကလည်းအဲပေါ့နော်ဒီဆွေးနွေးတဲ့အနေအထားပြီးသွားပြီဒါဥကြုံမထုံးဆက်ရှိနေမဲ့အနေအထားဖြစ်မလားဘယ်လိုအနေအထားဖြစ်မလဲဆိုတော့တော့မကြခင်ရပိုင်းတွင်းမှာတော့မြင်ရမှာပေါ့လေအခုဒီချိန်မှာတော့မှအဲ series တော့စတင်နေပြီဖြစ်တဲ့အတွက်ကြောင့်မဟုတ်လို့အတီးကောင်းသိနေရပါပြီဆိုတော့ဗာမျော်လင့်တယ်လဲဆိုတော့အကောင်းဆုံးအနေအထားကိုတော့ကျမတို့မျော်လင့်တယ်ပေါ့လေနော်ဥကြုံမထုံးဆက်ရှိနေမယ်ပြီးရင် NUG ကိုလည်းအတိအမှတ်ပြုမယ်ပေါ့နောက်တစ်ခုကကျတော့အစိုးဆုံးအခြေအနေတော့ဖြစ်မလာနိုင်သေးဘူးလို့ကျမတို့နားလည်ရပါတယ်တေချာတာကတော့စစ်ကောင်စီရဲ့ကိုယ်စားလှယ်ကိုနော်ကမ္ဘာနိုင်ငံတွေကလက်ခံမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့စစ်အာဏာသိမ်းတာကိုလည်းတကမ္ဘာလုံးနဲ့ချီပြီးတော့ကန့်ကွက်ပြီးတော့ဆန့်ကျင်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကုလသမဂ္ဂအနေနဲ့ကတော့စစ်ကောင်စီရဲ့ကိုယ်စားလှယ်ကိုလက်ခံမှာမဟုတ်တာတော့သိကြပါတယ်အဲ့တော့ဒီအစိုးဆုံးအခြေအနေတော့ဖြစ်လာဖို့ရမရှိဘူးလို့ကျမတို့နားလည်လို့ရတယ်မျှော်လင့်လို့ရတယ်ဆိုတော့ဒါဆိုရင်ဘယ်အခြေအနေဖြစ်နိုင်လဲဆိုတော့အကောင်းဆုံးအခြေအနေကတော့ NUG လည်းထောက်ခံဥကြုံမထုံးလည်းဆက်ရှိနေမယ့်အနေအထားပေါ့နော်ဆိုတော့ဒီအနေအထားကလည်းဆက်လက်ပြီးတော့ရုန်းကန်ရမယ့်အနေအထားဖြစ်တယ်ကြားအဖြေတစ်ခုထွက်လာနိုင်တဲ့အနေအထားမျိုးရှိတယ်လို့ကျမတို့သုံးသပ်ရပါတယ်အဲ့တော့ဒီ General Assembly ပြီးသွားရင်လည်းကျမတို့က NUG ကိုအတိအမှတ်ပြုဖို့နဲ့ဒီတော်လှန်ရေးကြီးမှာပေါ့နော်ဒီစစ်ကောင်စီကိုအတိအမှတ်မပြုဘဲနဲ့ဒီ NUG ကိုဒါတရားဝင်အစိုးရဖြစ်အတိအမှတ်ပြုရေးလှုပ်ရှားမှုတွေကတော့ဆက်လက်ပြီးတော့ဆောင်ရွက်သွားရအောင်မှာဖြစ်ပါတယ်လို့ပြောချင်ပါတယ်။စီးရင်းနီလန်းကိုတရားဝင် NUG အစိုးရကကင်ဆယ်ထားတဲ့အပေါ်နိုင်ငံရေးနီလန်းတွေနဲ့ထိန်းညှိဖို့စိုးရင်ချက်တွေရှိနေတာကိုဗာမြန်ပြောချင်ပါတယ်ရှင်။စီးရင်းနီလန်းကိုတရားဝင်ပေါ့နော်ကင်ဆယ်ထားတဲ့ကိစ္စတကယ်တော့စီးရင်းနီလန်းကိုတရားဝင်ကင်ဆယ်ရတယ်ဆိုတာတဲ့ကျမတို့တွေကကျမတို့နိုင်ငံသူနိုင်ငံသားတွေရဲ့အခွင့်အရေးတွေအခြေခံရပိုင်ခွင့်လူ့အခွင့်အရေးတွေဟာချင်းချောက်ခံနေရတဲ့အပြင်ကိုနေ့စဉ်နဲ့အမျှအဲကျမတို့ပေါ့နော်ဟိုအသက်အိုးအိမ်စီးစိမ်တွေဆုံးရှုံးနေရတဲ့ချောင်းလန့်ခံနေရတဲ့
ူတွေအသက်ခံနေရတယ်ဆိုတဲ့အခါကျတော့စစ်ကောင်စီကအစိုးရမဟုတ်တော့ဘူးပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုအကာအကွယ်ပေးရမယ့်အစားပြည်သူလူထုရဲ့အခြေခံအခွင့်အရေးတွေနဲ့အသက်အိုးအိမ်စည်းစိမ်တွေကိုဖျက်လို့ဖျက်ဆီးလုပ်နေတယ်နေ့စဉ်နဲ့အမျှစက္ကန့်နဲ့အမျှချိန်ချောင်းနေတဲ့အနေအထားရှိတယ်ဒီအနေအထားကိုကျွန်တော်တို့ပေါ့နော်နိုင်ငံတကာမက်ကနီဇင်တွေကနေပြီးတော့တဆင့်တန်တမန်ဖိအားနိုင်ငံရေးဖိအားတွေနဲ့ဖိအားပေးဖို့စ조사ခဲ့ကြတယ်အဆက်လက်စ조사နေတယ်ဒါပေမဲ့စ조사နေပေမဲ့လည်းစစ်ကောင်စီကသူ့ရဲ့လှုပ်ရက်တွေကိုရပ်တန့်သွားခြင်းရှိမနေဘူးပေါ့နော်ရှိမနေတဲ့ခါကျတော့ကျမတို့ကနောက်ထပ်ပြီးတော့ဒီထက်ပိုတဲ့ဖိအားပေးမှုတွေလိုအပ်လာပါတယ်ဆိုတဲ့ခါကျတော့ကျမတို့ဒီမှာရှင်းရှင်းလင်းလင်းပြောချင်တာကနိုင်ငံရေးနည်းလမ်းတွေကိုပေါ့နော်ကျမတို့ကလက်လွတ်လိုက်တာမဟုတ်ပါဘူးအဲ့တော့စစ်တိုက်တယ်စီးရင်းနီးလန်းကိုသုံးလာရတယ်ဆိုတော့ကဒါကဘာကြောင့်စကားတခွန်းရှိပါတယ်နိုင်ငံရေးဆိုင်ရာကန့်ဆိုးမှုမောင်ချမှုပါပဲအဲ့တော့ကျမတို့ကနိုင်ငံရေးကိုနိုင်ငံရေးနီးနဲ့ဖြည့်ရှင်းမရတော့တဲ့အပြင်ကိုကျမတို့နိုင်ငံသူနိုင်ငံသားတွေရဲ့အခြေခံလူ့အခွင့်အရေးတွေရပိုင်ခွင့်တွေကိုချင်းချောက်ခံနေရတယ်ဖျက်ဆီးခံနေရတယ်အတွက်ကြောင့်မဟုတ်လို့သားလေနော်ဒီနီးလန်းကိုသုံးကြရတာဖြစ်တယ်လို့ကျမတို့အနေနဲ့ပြောချင်ပါတယ်အဆိုးရင်စရာရှိရဆိုတော့ကျမတို့ပြည်သူလူထုအဖို့ကတော့ထူးပြီးဆိုးရင်စရာမကောင်းတော့ဘူးဒီစည်ရင်းဒီမသုံးတဲ့အမြဲတမ်းဆိုးရင်နေရတယ်ကြောက်လန့်နေရတယ်ထိတ်လန့်နေရတဲ့အနေအထားဖြစ်နေတဲ့အတွက်ကြောင့်မဟုတ်လို့ကျမတို့လူထုအတွက်ကတော့တိတ်ပြီးတော့ပေါ့နော်ဆိုးရင်မှုဆိုတာတည်းပို့ပြီးတော့လွန်ခဲ့တဲ့နေဆတူဝဒုက္ခတွေကိုခံစားနေရတာဖြစ်တဲ့အတွက်ပြည်သူလူထုအတွက်ကတော့ဒီဆိုးရင်မှုတွေကထူးခြားလာမှာမဟုတ်ဘူးလို့ကျမအနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့နောက်ထပ်ပြည့်စွက်ချင်တာများရှိရင်ပြောပြပေးပါရှင့်အဲ့တော့ဟိုပြည်သူလူထုနဲ့အတူကျမတို့ NUG ဟာရှိနေမယ်ပြည်သူလူထုရဲ့နေ့စဉ်ခံစားနေရတဲ့ဒုက္ခတွေခံစားမှုတွေကိုကျမတို့ကိုးစားပြုဖို့လို့ NUG ဟာရှိနေမယ်တပြိုင်တည်းထဲမှာလည်းပဲဒီတော်လှန်ရေးဟာတော့တစုတစ်ဖွဲ့ကနေပြီးတော့ဥဆောင်တဲ့အနေထားမျိုးမဟုတ်ခဲနဲ့အစုအဖွဲ့အားလုံးပေါင်းစုံပြည်သူလူထုကစလို့ပေါ့နော်တလဲနေလေအောင်မြင်းဆောင်မကြံဒီတော်လှန်ရေးမှာပါဝင်နေကြတာဖြစ်တယ်ဒီစစ်ကောင်စီရဲ့အာဏာသိမ်းမှုကိုစန့်ကျင်နေကြတာဖြစ်တယ်လူတိုင်းအယောက်ချင်းစီတိုင်းယောက်ချင်းစီကဖြစ်နိုင်သမျှနည်းနဲ့ကိုတဆွမ်းသလောက်ပါဝင်နေကြတာဖြစ်တယ်တော်လှန်ရေးမှာပါဝင်နေကြတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတော်လှန်ရေးဟာမြန်မာဒီမိုကရေစီလှုပ်ရှားမှုတမိုင်းမှာတော့အင်အားအကောင်ဆုံးခွန်အားအကောင်ဆုံးနဲ့အောင်နိုင်ကြီးအရှိဆုံးတော်လှန်ရေးဖြစ်တယ်။ဒါကြောင့်မို့လို့ဒီတော်လှန်ရေးရဲ့အရှိန်အဟုန်ကိုဆက်လက်ပြီးတော့ထိန်းသိမ်းပေးကြပါ။အော်ပေါ့နော်တောင်းခံပေးကြပါလို့ကျွန်မအနေနဲ့မေတ္တာရက်ခံပန်းချလို့ရတယ်။ကျွန်မတို့ကလည်းပြည်သူလူထုနဲ့အတူတူရှိနေပါမယ်ဆိုတာကိုကျွန်မအနေနဲ့ပြောကြလိုပါတယ်။